တူမဝေကိုပြတူဝေတီဟာတင်းနေလေစိုးကြမြေခေလုံးကိုလောလိုက်တာကွယ်မှန်ပါဗျာကျွန်တော်ပြောတဲ့သိပြီကြောင့်ပါဖေ။ဒီချိန်ဆိုရင်ငါရဲ့နှမတော်လေးရှင်မွေးလို့ဟောဒီယာမင်းနာနာကိုတော်လေးကိုမြို့နေရှာရောက်ပေါ့မြို့နေရှာရောက်ပေါ့ဟဲ့အချိန်တော့ကြာပြီကိုဖေ။ဘာကမီရောရဲ့ရာစတန်ကလည်းပြည့်ထန်လေတယ်ကွယ်မှန်ပါတတကျုံကဖုံးပြန်လက်တကျူကဒုကိုဖြတ်လို့တောင်းတဲ့ကျုံကလေကိုဖြတ်၍အငိမ့်သေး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 ဟဲ့မှန်ပါဗျာသားတော်လေးကိုရေလန်းသွားမှစိုးရင်လို့မိတ်တော်မှတ်တာပါဗျာဘလိုရင်ရာစတန်လေးချမှတ်ထားတော်ညလေမှန်ပါနှလုံးသားရဲ့ဤရတာကိုကြောက်ရဆိုသလိုဟောဒီယာငါကိုယ်တော်မြတ်ရဲ့နှလုံးသားကြီးဟာအချီရဲ့ဤရတာကိုတော့ငါကြောက်ရတယ်ကွယ်ငယ်ချုံကြီးတို့ရဲ့မှန်ပါဗျာကျိုးတည်းရေဆူလောလူတခင်မိကကြပြုံးရေကြောင်းမြို့မမြဝေဘူးဆိုရသူကစားနေပြီရမထဲတီကိုလုံးနေသူကတေဝတေတေချလီတယ်မမဗျာမချစ်တဲ့စီခွဲပါလို့အပြစ်ရှာရတမင်လို့ရကြည့်တော့ကိုယ်ရဲ့တိုင်းညွကြွေလို့ဝဲဆွေတူမနဲ့ကိုယ်ဝဲဆွေတူမနဲ့ကိုယ်ဝဲမလို့တော့မလို့တော့လောက်တခွာမနေလို့ကူးခဲ့ရင်လားရွှေတူကိုပြတ်ကောင်းမောင်းမြည်ဟုဘုရားဝိညာဉ်ကိုစီကတကုံးစံရွှေစားညိုလိုက်တယ်ကျူးတကြီးကလည်းဝေးပါလေတကယ်ငယ်ကျူးကြီးတွေဖေရကိုရောပါရဲ့မမအစွဲငယ်ကျူးကြီးဖေရလုံးမေခင်အစွဲပါလားဗျာအခုလိုငိုတွေးနေပါစားတကယ်မှလည်းဒီရောက်နှမ်းလိုက်ပါလားဗျာရောက်နှမ်းလိုက်ပါလားဗျာအရောက်နှမ်းကျင်တော့ငေးချူကြီးရဲ့မှန်ပါတို့ပင်တော်ညာတော်လဲဘာကမီတို့ရဲ့ချမှတ်ထားတဲ့ရာဇသံကိုတော့ငါကြောက်တယ်ကွယ်ငါကြောက်တယ်ဟဲ့မှန်ပါဗျာ